미로베이떠나야시. ဖေးကတမီးတို့နေရာပေါ်ဘာမှလုပ်ထားလို့တောင်းမနာလဲ တမီးတို့ပေါ်မှာဖေးချုပ်ချယ်မိတာတွေအတွက်ဖေးကပဲတောင်းမှာပါလေကွာကဲဒါတမီးရဲ့လည်းဒီနေ့ကစပြီလွတ်လပ်လပ်နေလို့ရပြီကြီးစားတွေပါရင်ထားချင်ထားကြပါဦးကွယ်ဖေးတကယ်ပြောရလားတကယ်ပေါ့ဟာဖေးတကယ်ကြီးစားရှင်နေပြီဘာကြီးနာရှိနေပြီဟာလားဟမ်ကြီးမနေရောရှာအဲတမီးလား တမီးလည်းရှိတယ်ဟာဟာငါတော့ငါတမီးနေရောတနာလို့ဆိုပြီးလွတ်လပ်ခွင့်ပေးမယ်ဆိုပြီးတော့စိတ်ကူးရောက်ရှိသေးတယ်နင်တို့ကကြီးစားတွေတော့ရနေကြပြီဟာလားပြောစမ်းဘယ်ကောင်နေလဲဟမ်ဟိုလေဟိုနိုင်ဟိုဖေးကဟိုရောင်းပေးရဲ့ကိုကျော်ကြီးဟာဟိုဒီအချောက်ချက်ကဟာအစ်မနေရောအဲတမီးလားအော်ဖေးကြီးဘက်ကိုရောင်းပေးရဲ့ကိုကျော်ကြီးဟာအဲ့ဒီကောင်နေနေ ဟာအဲ့ဒီကောင်နေနေဟာအဲ့ဒီမဲ့အဲ့ဒီကောင်နေနေဆိုရင်တော့ငါတဘောမလူနိုင်ဘူးဟာဟိုဖေးဖေးဘေးကြီးစားထားလို့ရမယ်ဆိုလို့ကြီးစားထားလို့ရှိရင်လည်းကောင်းကောင်းပေါ့ကောင်းကောင်းငန်းငန်းနဲ့ထားပေါ့ဟာဒီမဲ့ငါပြောပြီးသားတော့အဲ့ကောင်နေနေဆိုရင်ငါလုံးဝတဘောမလူနိုင်ဘူးဟေးဘာလို့တို့တို့လည်းကောင်းပါလဲလို့ဖေးကြီးကလည်းဟာဒီမှာအဲ့ကောင်နေကပွဲစားလုပ်နေတာနော်ဝင်ဝ
ตรุอ่ะตะมี้รู้ตะเก้ฉิดตาบ่าเอ้อยีจี้ซอมบ่ฮู้ล่ะอ๋อเปียวเฮาเตเลยเพี้ยแหละโหตะมี้รู้อ่ะปะสันมาไม่รู้ล่ะโหตรุตะมี้รู้ฉิ่นพี่อ่ะเลยเนาะเอ๊ะท้าบ่าတော့นี่รู้เนี่ยแหละจ่ายพี่นี่จ่ายพี่ซื้อတော့เอ๊ะอะสรุปชื่อไอ้กองนกองงาเนี่ยตุ้ยบ่ขอลาแกล่ะฮ่าๆๆโอเคๆตะมี้รู้ขอแกล่ะขอแกล่ะ